那么低吧，你擦绷紧个玻璃吧。都没呀呀，来没所谓，俺老公在没有家里人，他们对不对？好，他在哦，我奶奶一定以前你爹爹的妈，一定以前你爹爹在工厂做了哩，哎，讲你爸妈。那我这么擦皮咯，表现擦皮没多，你打擦没多，谁洗没多啊？应该。So the lender ya aku di maha application ma bo no tenin la uta pu taok ja sani tenin ko ni nya phana nai ma thauk lu pya ta ni ba de pritat di a long le ji wo phet kho ba de ma song ni ne aku di di ni pya so lo shi di ni so 5 bai mya bo no 5 bai mya khi pya pi ta ba di a long ji be bo le pya chin mai ha ko lo ji so ga de maပြောတော့တည်ရမလေးပေါ့နော်အဲတည်ရမလေးဆိုပြီးတော့ပြစ်ထားပါနဲ့တော့ဟုတ်အဲလူဘွားတော့ပါတယ်လူဘွားခန်းလေးလည်းပါပါတယ်နှစ်ခန်းသုံးခန်းလောက်လေးပေါ့စောင့်ကြည့်ပါဘာဆိုဒီဇောကားမှာတော့အဲ့လိုလှဲကွက်လေးတွေအဲအเจ้าရလေးတွေကို twist လေးတွေအများကြီးထည့်ထားတာပေါ့နော်အဲ့တော့ကြီးမှပဲအဆုံးကြီးမှပဲဒီဇက်အိမ်လေးကတည်သွားမယ်လို့ထင်ပါတယ်ညောညောကိုရံလည်းတရကအရန်ကြိုက်တယ်ကိုကိုရံလည်းတရကအရန်ကြည့်ရဲ့ထဲမှာပါတော့အဲ့လိုတရကအရန်မှာစိတ်လှုပ်ရှားရပေါ့နော်အဲ့ဒါလက်ခံထိခဲ့ရပါတရကအရန်ကြည့်တော့လေဟိုဒီလို SFA ပြီးကက်မပိုင်တော့ကိုကအိမ်မှာတစ်ခါလေးကြောက်လို့ရှိရင်အဲ့လိုဖြူပက်ဖြူရောနဲ့သပင်ဖားလာချတာတော့အမေကလန့်နေရဲ့ထဲမှာပါအဲ့တော့အရန်ဟိုထွေးထွေးထူးထူးကြီးဘယ်လိုလုပ်မယ်ဆိုတာကြီးတော့မဖြစ်ဘူးကိုရဲ့ပုံစံကအိမ်မှာဒီကောင်ဝင်တဲ့သပင်ဖားလာချပြီးတော့အဲ့လိုအခြေခံတိတ်တိတ်နဲ့မှန်တော့6ဘော့အတွက်မရည်ရွယ်ဘူးပေါ့နော်ဖေးနာမှာခြေတံမကြပါနဲ့လေလိုပဲလွတ်လွတ်ပြီးရောက်ရောက်လာတာအမေဘေးနောက်အမေကအိမ်မှာအမြဲတမ်းလက်လန့်နေအတန်လေးပါလေးပေးဆိုပေးပါတယ်လို့ဒါပေမဲ့မတိလိုက်တာနေမှာပေါ့နော်အဲ့တော့အိမ်မှာနေအောင်ဒီတိုင်းနေတော့မှအမေကလန့်နေအမြဲတမ်းကိုအဲမအဲ့တော့သပင်းအရင်ရှိတာကိုသပင်းကအရှိကြီးဆိုတော့အဲ့တိုင်းဖားလိုက်အဲ့လိုဘာမှမပြေပဲနဲ့အဲ့သပင်းအရှိကြီးကိုကြည့်နေမှာခါချက်သိမ်းထားစရာကောင်းတယ်အဲ့လိုမျိုးလေဒီတရေတန်ကြီးနဲ့နားထောင်ရင်ပေါ့ပါတယ်သူများကို6လို့လန့်ရင်ပျော်တယ်လို့ချောက်ပြည့်အဲချိန်နဲ့တော့အဲသပင်းချိန်နဲ့အဲ့လိုဟိုယူရီးယားတက်ကရှိရလေဒီမှာ the ring ဆိုပါလို့လားအဲ့ဟာဆိုရင်အုတ်အဲဘာလဲရေရင်းနေရနေထွက်လာသပင်းအရှိအဲ့ဟာကြည့်ပြီးလို့ရှင်ကိုယ်သပင်းကိုပြန်လန့်တယ်သပင်းရှိတော့လေကိုယ်သပင်းကိုပြန်လန့်တယ်ပြီးရင်ထုံးပြီးတင်ထားတာကြောက်လို့ကိုယ်သပင်းကိုဟုတ်အဲအခုတော့ညှက်လိုက်ပြီဟုတ်အဲဆန်နာရောအရန်ကောင်းနေဆိုပြီးတော့ပြောတာပေါ့နော်အဲ့မှာလဲတချို့ကသပင်းအတူလားဆိုရမေးတယ်တကယ်အစ်စ်အာထုံးတော့မထုံးကမမေးကလဲသပင်းအရှိကိုအရင်မျက်နိုးတဲ့သူတယောက်ဖြစ်တော့လေအာအခုလိုသပင်းညှက်လိုက်တော့မမေးမကြိုက်ဘူးကိုက်တာရပေါ့ဒီရှေးလာရိုက်ထားတဲ့ဒီဒရိုက်တာဦးမင်းဦးရိုက်တဲ့ဒီသစ္စာဖြစ်နာစီးရင်စီဒီမဟာဇလန်တွေပဲပေါ့နော်အဲ့မှာကိုက social jail main lead တယောက်ဖြစ်တဲ့အတွက်သပင်းလေးညှက်လိုက်ရအောင်ဟုတ်အခုမဟာနဲ့ရိုက်နေဒီဇလန်တွေမှာဆိုလို့ရှိရင်ဒါအခုဝင်နေရတဲ့ဆိုလေးကားမြောက်ပေါ့နော်ပထမတရေကဒုတိယကျတော့ဒီကျစ်လက်ကမင်းရှင်ဆိုတော့ကိုနေမင်းတို့နဲ့ရိုက်ထားအိတ်ကားလေးမှာဆိုရင်ကိုကဒီရွာဘက်ကအရင်ဆင်းရဲတဲ့ရွာသူမလေးပေါ့အိတ်မှာလည်းအဲ့လိုပဲသပင်းနည်းနည်းလေးတိလိုက်ရတယ်ပြီးတော့အသားနည်းနည်းဖြူတယ်ဆိုတော့မိတ်ကပ်အညိုတွေနှိမ့်နေအရင်ဆင်းရဲတဲ့ပုံပေါအောင်ပေါ့နော်အဲ့ဒါကြတော့တေချာလေးပြင်ဆင်ရအောင်ပေါ့အဝေးစားပိုင်းနေရာအစားကာရီတာတဲ့ဝင်အောင်လို့ပြင်ဆင်ရတယ်အဲအဲ့ဒါပြီးတော့ဒီသစ္စာပြင်တာစီစီမှာကြတော့ကိုကတထေသမီးပြောင်းရတယ်အဲ့တော့အသားရည်ပြင်ပြုတ်ပြင်မွေးရတယ်ပြင်ဖြူလာပြင်မွေးရတယ်အဝေးစားရည်တေချာပြင်စီစဉ်ရတယ်ပြီးတော့အဲ့ကာရီတာကလည်းကိုကမိမသားအရင်မဆန်အောင်မဆန်တော့ယောက်ျားလေးဆန်လားဆိုလည်းမဟုတ်ဘူးသူလှုပ်ရှင်အောင်လုပ်မယ်ဆိုရဲကာရီတာဆိုတော့ဘလိုကာရီတာရဲ့တကားမှာတကားနဲ့တကားမထက်သေးဘူးမထက်သေးတော့အဲ့ကာရီတာတွေကိုလည်းပတိချာလေးစစ်စစ်ပြီးတော့ဟိုမတူအောင်တော့ကြိုးစားရအောင်ပေါ့အဲ့လိုအရင်တော့မဖြစ်ပါဘူးပုံမှန်တဘာဝပါပဲဟိုဟဲ့တို့မရရအောင်လိုက်မယ်ဆိုရဲအဲ့လိုပုံစံမျိုးယောက်ျားလေးတွေကခါမတွေ့ဘူးတိတ်မနာမကြည့်ပါဘူးတေချာပေါင်းကြည့်ငပေါ်လေးပါဟုတ်ဟာကျရင်ကိုကနည်းနည်း80 80နေတတဲ့တမား80 80နေတတဲ့တိုက်ပုံစံဆိုတော့လေအဲအကြောင်းလေးပါမှာပေါ့အဲကိုကိုရိုင်းဆိုရင်အဓိကကိုတမိုးထားပြီးတော့
ပျော်ရွှင်အောင်ထားပေးမဲ့သူမေတ္တာထားမဲ့သူစိတ်ရှိမဲ့သူပါရှင်ကအဲဇောကားလေးကိုအပတ်စဉ်တနင်္လာဘုဒ္ဓဘူးတောက်ကြစနေတနင်္ဂနွေည9နာရီမှာမဟာပြီးခင်းရှင်မှာကြည့်ရှုလို့ရနေပါပြီလို့အဲ့တော့ယွန်းတို့ကြိုးစားပန်းစားဒီရိုက်ကူးထားတဲ့ဇောတင်းကိုလည်းပြိသက်တွေရင်းနေအောင်ရအောင်ပေါ့နော်အဲကြိုးစားထားတဲ့အတွက်ပြိသက်တွေအားပေးဖို့လည်းပြောချင်ပါတယ်